မင်္ဂလာပါကျွန်တော်ကရှမ်းပြည်တောင်ပိုင်းညောင်ရွှေမြို့မှာရှိတဲ့ Viewpoint Eco Lodge Hotel and Restaurant က Excursion အတူတူဖြစ်ပါတယ်ကျွန်တော်ဒီနေ့ပြမယ့်ဟင်းလေးရလေးကတော့ငရံအသားအုပ်သုံးပြပြီးတော့မှဖက်နဲ့ပြန်ထိုးထားတဲ့ငါးဖက်အုပ်ဆိုတဲ့ဟင်းလေးရတစ်မျိုးကိုကျွန်တော်ချက်ပြပါပါဒီဟင်းလေးရလေးရဆိုရင်ကျွန်တော်တို့ဒေတာအစားအစာတစ်မျိုးဖြစ်တဲ့ဆိုဝရီမှာလည်းမပါမဖြစ်ပါတယ်ဟင်းပွဲတစ်ပွဲလေးပေါ့အဲ့ဒါလေးကိုကျွန်တော်ခုချက်ပြပါမယ်ဟင်းပွဲလေးမှာပါဝင်တဲ့ပစ္စည်းလေးတော့ကျွန်တော်ဒီကပြောပြရှင်းပါတယ်ဒါဒီသုံးပြပါတဲ့ဟင်းသီးဟင်းရွက်အလိုအားဆိုရင်ကျွန်တော်ရှမ်းပြည်တောင်ပိုင်းညောင်ရွှေမြို့လော်ရမှာကျွေးရရှိတဲ့ဆိုဗနာ project ကနေစိတ်ပြိုးထုတ်လုပ်ထားတဲ့ chemical free ဓာတ်ကင်းမဲ့စနစ်နဲ့စနစ်တကျထုတ်လုပ်ထားတဲ့ဒီအသီးရွက်လေးကိုကျွန်တော်အဓိကအသုံးပြုပြီးတော့ဆက်ပြပါမယ်ကျွန်တော်ဒီငရံကိုအသားအရင်လွှာပါဒီဟင်းလေးကိုတစ်ချက်ပြုတ်ခင်မှာကားဖက်အုံးနဲ့တွဲစားမယ်ဟင်းရည်တွေတစ်မျိုးကျွန်တော်ချက်ပြပါမယ်ဘယ်လိုဆိုတော့ဒီထွက်ရှိလာတဲ့ငါးရဲ့အယိုးကိုလည်းကျွန်တော်တို့အလေလွဲမဖြစ်အောင်ပြန်ပြီးတော့အသုံးပြုရတဲ့သဘောဟင်းကမှအသုံးပြုမဲ့ဒီပါဝင်ပစ္စည်းတွေတော့ချက်သွင်းမယ်ရှမ်းနဲ့ကျတော့ဒီအမြင့်ကိုလည်းထည့်သုံးပေးရတယ်ဒီမှာငါးရဲ့ညီနဲ့ပုံပြီးတော့ပြောစီတော့ကျတုံဖြူချင်းစပလီကျတုန်နီညမောလာဦးနီဘုရားပြေတော့ကျွန်တော်နိုင်ဝယ်မိနစ်20လောက်ဆိုရင်ဒီဟင်းကြီးရစားထဲပါကျွန်တော်ဒီငရဲကိုဒီအသားကြီးပဲတည်တဲ့အသုံးပြုမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော် steam လုံးမှာဖြစ်တဲ့အတွက်ဒီရေခွန်က steam ပေါလို့ရင်းကစားတာဟို rubber လို့ဖြစ်မှာဆိုတဲ့အတွက်အသားလာကြီးတည်တယ်ကျွန်တော်ငါအသားလွှတ်ပြီးဆိုတော့ဒီပါဝင်တဲ့ဒီအသီးရွက်လေးကိုကျွန်တော်နှိပ်ဖြတ်ပါမယ်တော့ချက်သွင်းဖြူဒီချက်သွင်းဖြူပါဆိုရင်ကျွန်တော်တို့ညောင်ရွှေမျိုးတော့မှချွေးရမှာရှိတဲ့ဒီဆိုဝါနာပရိုတက်နေထုတ်လုပ်ထားတဲ့ chemical free တာရူကင်းမဲ့စနစ်နဲ့ထုတ်လုပ်ထားတဲ့ချက်သွင်းဖြူလေးပဲဖြစ်ပါတယ်ပြီးတော့စပလက်တော့မယ်ဒီစပလက်တော့အဲ့ကိုအထက်ကဒီထိပ်ပဲနူပဲလေးပဲအသုံးပြုမှာဖြစ်ပါတယ်ဒီဘာလို့ပစ္စည်းလေးကိုနှိမ့်ဖြတ်ပြီးဆိုတော့ကျွန်တော်ဒီစုံထဲမှာထည့်ပြီးတော့ page နေထားရအောင်ထောင်းတဲ့အချိန်မှာကျွန်တော်ဆိုင်းနေထည့်ထောင်းချက်သွင်းပင်လေးကိုနှိမ့်ဖြတ်ပါမယ်ဒီချက်သွင်းပင်ရဆိုလဲကျွန်တော်တို့ဒီရောက်ရွှေနောက်တော့မှကျေးရွာမှာရှိတဲ့ဆိုဝါနာ product နေပြီး project နေစေပြိုးထုတ်လုပ်ထားတဲ့ဒီချက်သွင်းပေးပဲအသုံးပြုတာပါ
ပြီးတော့ကျွန်တော်ဒီရှမ်းနဲ့နံကိုအသုံးပြုပါမယ်ပူစင်နဲ့အသုံးပြုပါမယ်ကျွန်တော်ခုငါ့ကိုရေမရီနေအရသာတွတ်တွန်းရအောင်ဒါခုနကတော့ထောင်းထားတဲ့ကျွတ်သူဖြူရဲ့စပလင်ရဲ့ငုတ်တီးရဲ့ base ပြောင်းထောင်းလာတာလေပြီးတော့ဒါကငါးကမ်းပြည့် fit ဆိုဆလုံးထဲပါမယ်အလုံးထည့်ပြီးတော့ခုနကကျွန်တော်နီးဖြတ်ထားတဲ့အသီးတွေအလုံးငါးနဲ့အတူရုံးမွေးရမှာပဲငါးပဲဒီစုံပြတ်တယ်ပုံမှန်အဆိုတော့ကျွန်တော်ဒီငါးအရသာအလုံးနေပြီဆိုတော့နိုင်ရွယ်လောက်marinate သူအရသာအထဲကုန်းဝင်တော့သူကဒီချာလေးနှက်ထားအောင်ဆိုငါပြောရည်လေစင်သေးရတော့ရှိပါပြီဒီဟာကိုစောင့်နေကျွန်တော်အချိန်မပေးနိုင်မှဆိုတဲ့အတွက်ကြိုပြီးတော့မှကြောင့်အရသာတွင်းထားတဲ့ငါးလေးကိုကျွန်တော်ထုတ်ပြီးတော့ပေါင်းပြပါဒီလေးစုလို့ကျွန်တော်ငါ့ကိုထည့်ပေါင်းပါမယ်ငါ့ကိုညဖြစ်ရောပုံမှန်အဖြစ်ဆိုရင်10မိနစ်15မိနစ်ဆိုငါကြာပါပြီဒီလေးစုဆောင်လေးချိန်မှာကျွန်တော်ဒီငါးနဲ့တွဲဖက်စားဖို့အဲ့ဒါဆိုတစ်မျိုးကျွန်တော်ရှင်းပြပါမယ်ဒီထဲမှာသုံးပြရတဲ့ຢာတွေကတော့ကျွန်တော်ချက်သွင်းပဲနန်းပဲဒါတော့ဘတ်တာတော့ပတ်ဒါရောဆလိုက်ရှင်းနေတော့ဒီကထားပြီးတော့သုံးထားတဲ့အရာသာ policy ကိုတော့ဒီရှမ်းဝိုင်းကိုသုံးပြလာတာဖြစ်ပါတယ်ပြီးတော့နေပဲစီရှမ်းဝိုင်းထဲပါမယ်ချက်တော့မယ်မီရှိုးလို့ဘတ်တာကို emotion ဘလို့ကြီးထဲတော့ဖြည်းဖြည်းချင်းပြောဝင်အောင်ဘတ်တာဆိုရင်တော့နည်းနည်းပဲထည့်ပါမယ်မြုပ်သီးထည့်ပါမယ်စားလေးနည်းနည်းထည့်ပါငါးလည်းနည်းနည်းထည့်ပါဒီလိုကျွန်တော်ငါးနဲ့တွဲဖက်စားတော့ဖို့ပရာဆိုလေးအဆင်သင့်ပြပါငါတို့စတဲ့စားလို့ရပါပြီ
ကဲဆိုရင်ကျွန်တော်ဒီဒီလင်းအဖက်ဦးနဲ့ဒီဟင်းရည်တွေဆိုရင်စင်တယ်စတော့လို့ရတဲ့အနေထားကိုရပါပြီဗျကျေးဇူးတင်ပါတယ်